ခုတစ်ဆက်ပေးမဲ့တဲ့တင်ကတော့ကမ္ဘောဒီးယားနဲ့ထိုင်းနေမှာတိုက်ပွဲများပုံမပြထန်လာတဲ့တဲ့ဖြစ်ပါတယ်။ထိုင်းနဲ့ကမ္ဘောဒီးယားနယ်စပ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေပုံမပြထန်လာခဲ့ပြီးနှစ်ဖက်လုံးကနယ်စပ်ကိုစော်ဖြတ်သွားလာမှုတွေမလုပ်ဖို့ပြည်သူတွေကိုတားမြစ်ချက်တွေထုတ်ပြန်လိုက်ပြီးဖြစ်ပါတယ်။နယ်စပ်ပိုင်ဆိုင်မှုအငင်းပွားတာတွေကြောင့်ဖြစ်ပွားနေတဲ့တိုက်ပွဲတွေဟာတစ်ပတ်ကြာမြင့်ခဲ့ပြီးဖြစ်ပါတယ်။နှစ်ဖက်လုံးကတစ်ဖက်ကစတင်တိုက်ခဲ့တာကြောင့်နေမြေပိုင်းနဲ့ကာကွယ်ဖို့နဲ့ကိုကာကွယ်ဖို့တုံ့ပြန်တိုက်ခဲ့တာဖြစ်တယ်လို့သတင်းထုတ်ပြန်ခဲ့ကြပါတယ်။ထိုင်းဘက်ကတိုက်နေရင်တွေသုံးပြီးလေကြောင်းတိုက်ခိုက်မှုတွေလုပ်ဆောင်ခဲ့တယ်လို့လည်းအတည်ပြုထားပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကထိုင်းနဲ့ကမ္ဘောဒီးယားကြားမှာအပြစ်ကက်ရစဲဖို့သဘောတူညီမှုရှာပြီးလို့ပြောကြားခဲ့ပေမဲ့ထိုင်းဝန်ကြီးချုပ်အင်ဒူတင်ကတော့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်တယ်လို့ညှင်းဆန်ခဲ့ပါတယ်။တိုက်ခိုက်မှုတွေကြောင့်နှစ်ဖက်တိုက်ပွဲဝင်25ဦးအသက်ဆုံးရှုံးခဲ့ပြီးဖြစ်တယ်လို့စစ်ပေးရှောင်နေရသူပြည်သူတိတ်နဲ့ချီပြီးရှိနေပြီဖြစ်ပါတယ်ရှင်။ဒီသတင်းကိုတော့ညီစအောင်ကပေးပို့လာတာပါ။